Suroni ne di hin chapon chani teaching video ko sane song de jive ba အားလုံးပဲမင်္ဂလာပါဂရိမြန်မာ YouTube channel နဲ့ပြန်လည်ကြိုဆိုပါရစေဒီနေ့တော့ကျွန်တော် Miss Video ကိုစက်တာဟင်းပွဲပေါ့နော်စက်တာနဲ့ဂျင်းပေါ့နော်အဲ့ဒီပါဝင်ပစ္စည်း၃မျိုးနဲ့ပေါ့နော်ကျွန်တော်ချက်ပြမှာပေါ့နော်အရန်လက်စားလို့ကောင်းတယ်နာမတာမှုရပေါ့နော်စားလို့ရန်ကောင်းပါတယ်မိတ်ဆွေတွေနဲ့လည်းစိတ်ဝင်စားမယ်ထင်လို့ပေါ့နော်ကျွန်တော်ဒီဟာလေးပြန်ချက်တာဒီမှာလည်းမှုရှိတယ်ချက်တာရဲ့တကူရှိတယ်ဂျင်းတွေလည်းရှိတယ်ဆိုတော့အဲ့လိုတကူချက်တော့ရတဲ့ဟာမျိုးပေါ့နော်ကျွန်တော်လုပ်ပြတာပါနော်ဒီအရွယ်တော့မိတ်ဆွေတို့အနေနဲ့ကြိုက်တဲ့အရွက်တွေထည့်လို့ရပါတယ်နော်ကျွန်တော်ကြိုက်နေတဲ့ရပေါ့နော်ကျွန်တော်ထည့်တာပေါ့ဒီအရွက်မှအဲ့လိုမျိုးမဟုတ်ပါဘူးနော်အရွက်တွေကမဟင်းရွက်လေးရပါတယ်ဒီစလို့ကျွန်တော်ဒီမှာဖြတ်တဲ့ပုံစံလေးအသေးစိတ်ပြနေတာပေါ့နော်ဒီချက်ချက်ကြည့်ပြီးပါနော်အဖြတ်တတ်မှာဆိုလို့ပေါ့နော်တချို့လူတွေတော့ကျွန်တော်ထက်ကျွမ်းမှာပေါ့နော်တချို့လူတွေတော့အဖြတ်တတ်တဲ့လူတွေရှိမှာပေါ့နော်စက်တာဖြတ်တဲ့ပုံစံစပြီးကျွန်တော်တတ်နားလေတလောက်ကျွန်တော်တတ်လောက်ပေါ့နော်လုပ်ပြနေတာပါနော်ကျွန်တော်ခုနပြန်ပြောမယ်ဆိုရင်နော်ဂျင်းကိုဘာလို့ရည်ထဲမှာပြန်စိမ့်တာလဲလို့ပြောအဲ့ဒါတော့တချို့လူတွေနားမလဲမှာဆိုပြန်ပြောပြမယ်နော်ဂျင်းကကျွန်တော်ဘာလို့ရည်ထဲစိမ့်တာလဲဆိုတော့ချင်းတုံးမယ်ဆိုတော့ရည်ထဲမှာစိမ့်ရမလို့ပါဘူးနော်ခုနကနေတနိုင်လောက်ဆိုတော့တော့လိုထီထားတာပပလေးထီထားတာချောင်းလေးထီထားတဲ့ခါကျတော့နော်ဒီမစိန်ထားဘူးဆိုရင်6သွားတာပေါ့နော်အဲအကြောင်းကျွန်တော်နေလက်စအောင်ပေါ့နော်ရီထဲမှာစိန်ထားတာပေါ့နော်အဲ့လိုအကြောင်းပါစက်တာတွေကတော့ခုတုံးကြိုက်တယ်လို့ပေါ့နော်တုံးလို့ရတယ်ပေါ့နော်ဒါချက်လုပ်လွယ်ချင်းတော့အတုံးသေးတုံးပေါ့နော်ဒီတော့ပေါ့နော်ကျွန်တော်အလတ်လောက်ပေါ့နော်ကြီးလည်းမကြီးဘူးအဲ့လိုမျိုးစီပြန်ချက်တဲ့အဆိုင်လောက်ပေါ့နော်အလောက်နဲ့တုံးလိုက်တာပေါ့နော်ပြီးရင်ကျွန်တော်တို့စကြော်လို့ရတော့မှာပေါ့နော်ကျွန်တော်တို့အရွက်နဲ့ဂျင်းတို့အသားတော့ချက်သားတော့ဖြတ်ပြီးပြီဆိုတော့စကြော်တော့မှာပေါ့နော်ကျွန်တော်ခုဂျင်းတုံးစီတုံးတာကနော်ဒီလို UUC ပါပဲเนาะဘာစီမဆိုရပါတယ်ပြီးရင်ကျွန်တော်ဂျင်းထဲတာလည်းအကုန်လုံးမထည့်ဘူးပေါ့เนาะတဝက်ကြော်လေးပေါ့เนาะနည်းနည်းလေးခြံခဲ့တယ်ပေါ့เนาะခုနကနေကြံပြန်သုံးရမှာဆိုတော့ပေါ့เนาะအဲအကြောင်းအကုန်လုံးမသုံးပါဘူးစီနဲ့ဂျင်းကိုအနာလေးမွေးတဲ့ထိပေါ့เนาะကြော်ပေးလိုက်ပါเนาะပြီးရင်ကျွန်တော်စက်သားထည့်မယ်ပေါ့စက်သားထည့်ပြီးဘယ်လိုပြောမလဲနည်းနည်းလေးသူ့ရဲ့မွေပေးလိုက်ပြီးမှလေအကြီးနည်းနည်းလေးခါနေထီပေါ့နော်အခုကြော်ပေးလိုက်ပါမွေပြီးမှရေနည်းနည်းလေးခမ်းပြီးဆိုတော့ကျွန်တော်တို့ရေထက်ရေဖြည့်ရမှာပေါ့ရေကတော့မိတ်ဆွေတို့တဘောပေါ့နော်ဘယ်လောက်ထိအကြီးမိတ်ဆွေတို့ကြီးမင်းများကြိုက်ရင်ပေါ့ကြီးမင်းများထည့်လို့ရပါတယ်နော်ကြီးနည်းနည်းပဲကြိုက်တယ်ဆိုရင်အကြီးနည်းနည်းပဲထည့်ပေါ့မိတ်ဆွေတို့တဘောပါဒါကန်တတ်ချက်မရှိပါဘူးနော်ကျွန်တော်ဒီဗီဒီယိုလေးကိုပေါ့နော်မိတ်ဆွေတွေနဲ့ကြိုက်နေတဲ့မယ်ဆိုရင်ပေါ့နော်ကျွန်တော်subscribe လေးနဲ့ပေါ့နော် like လေးနဲ့ပေးခဲ့ပေးပါနော်ကျေးဇူးပြု၍ကျွန်တော်ရည်ထဲတာတော့တလီတာလောက်ရှိရပေါ့နော်အဲဒါထဲတာပါယူပေါ့နော်ဒီတိုင်းရည်ရဒီကောင်ကချက်ရတာလွယ်တယ်ပေါ့နော်
ဘယ်သူမှဆိုစားလို့လည်းရန်ကောင်းတယ်ပေါ့နော်လွယ်တယ်ဒီကျွန်တော်ဖုန်းအထားဆုံးပုတ်ပြီးဆိုရင်ပေါ့နော်ကျွန်တော်ဘယ်နှမိနစ်လောက်ချက်ရလဲဆိုရင်ကျွန်တော်ချက်သားမှာတော့ဒီတိုင်းအနည်းဆုံးတော့10မိနစ်တော့ချက်ရတာပေါ့နော်ကျွန်တော်တော့စုပေါင်းဒီမှုထည့်ပြီးသားနဲ့စုပေါင်းပေါ့နော်ကျွန်တော်ရဲ့ချက်တာကြာချင်းကမိနစ်20ကြာသွားတယ်ပေါ့နော်ကျွန်တော်15မိနစ်မှာပေါ့နော်မှုထည့်လိုက်တယ်ပေါ့နော်မှုထည့်ပြီးမှနောက်ထပ်5မိနစ်လောက်ပေါ့နော်မှုနဲ့ချက်တာပေါ့နော်အဲ့လိုမျိုးပြီးကျွန်တော်ဒီချက်သားဒီနေရာမှာပေါ့နော်စားမထည့်ချက်ချင်းစားမထည့်သေးနဲ့အောင်ရီထည့်ပြီးမနော်ကိုမှုထည့်ခါနေလောက်မှာပေါ့နော်စားထည့်ရမှာပေါ့နော်အခုဆိုကျွန်တော်မှုထည့်တော့မှာဆိုတော့အားကြောင့်စားထည့်ပြီပေါ့နော်စားကိုလူတလောက်လေးပေါ့နော်အရင်မိကြည့်ပါလူတလောက်လေးပေါ့နော်တခါထည့်ပြီးရင်စားကိုအဖုံးပြန်ဖုံးပြီးမှပဲလေစားလူအပ်တလောက်လေးပေါ့နော်အခုကျွန်တော်ထည့်တာချက်သားမဟုတ်နော်အဲ့ဒါလူအပ်တလောက်လေးပဲထည့်ပေးရမှာပေါ့နော်မဟုတ်ဆိုရင်အများထည့်ပေးလိုက်စားငန်တော့ရီထပ်ဖိရအောင်မှာအဲ့လိုမျိုးဆိုရင်ရီတအားများတော့လည်းစားလို့မကောင်းဘူးပေါ့နော်အားကြောင့်ကျွန်တော်အခုမြည်ကြည့်တာပေါ့နော်အဆင်ပြေတယ်အဆင်ပြေပြီဆိုတော့ကျွန်တော်ဂျင်းကိုအနံအပေါ်ကနေပေါ့နော်ပြန်ပြီးမှမှုီးသွားအောင်ပေါ့နော်ထည့်ပေးတာပေါ့နော်ပြီးပြီဆိုကျွန်တော်မှုထည့်ရတော့မှာပေါ့နော်မှုထည့်မယ်ကျွန်တော်ခုနမှုကဒီလိုမခွဲထားမိဘူးပေါ့နော်ကျွန်တော်နည်းနည်းကြာသွားတော့ပေါ့မိတ်သွားတော့ပေါ့နော်ကျွန်တော်မှုမခွဲထားမိတဲ့ခါကျတော့မှုထည့်ပြီးဆိုရင်ကျွန်တော်အဖုံးလေးနဲ့ဖုံးရမှာနော်ကျွန်တော်တော့မှုပေါ့နော်မလောက်မှာဆိုပြီးမှကျွန်တော်ဒီအမှုလည်းထည့်လိုက်တာပေါ့နော်အမှန်တကယ်အမှုမပါစရာမလိုပါဘူးနော်မှုတမီထဲဆိုလည်းရပါတယ်နော်မစ္စရိုနဲ့အမှုကျန်အမှုလည်းတုံးလို့ရပါဘောနော်ဒီမှုမရဲ့လို့ကန်တချက်မရှိပါဘူးနော်ကြိုက်တဲ့မှုနဲ့ချက်လို့ရပါတယ်ပြီးမှုနဲ့အပေါ်အောက်လေးလှမ်းပြီးပေါ့နော်မှုပြီးမှလေဘာဆိုအပေါ်ထဲမှာမူတွေပဲရှိနေတော့ပို့တဲ့ခါကျရင်တော့ကောင်းမကျက်နိုင်ဘူးပေါ့နော်မူတွေအကျက်မညီဘူးပေါ့နော်အားကြောင့်ရပြီကျွန်တော်ဒီမနော်ကျွန်တော်ဘာချက်သားမျိုးစားသုံးလဲစာပြီးမနော်ကျွန်တော်အရွက်ဘာလို့တီတန်ချက်တာလဲဆိုတာစာပြီးကျွန်တော်ဗီဒီယိုတစ်ခုမှပြန်ဆင်ပြထားပါတယ်နော်ဗီဒီယိုတစ်ခုမှမဟုတ်ခုနကကြံဆင်ပြထားတာရှိပါအဲ့လေးနားထောင်ပေးပါနော်မစ္စရိုနဲ့ကြည့်ပြီးဒီအရွက်ပြုတ်တော့မှာပေါ့နော်ရီထဲမှာကျွန်တော်စီနည်းနည်းထည့်တာပေါ့နော်စီထည့်တယ်ဆိုတာသူအရွက်ကာလာလေးလှစီတယ်ပေါ့နော်အဲကျွန်တော်စီထည့်တာပါပြီးရင်ကျွန်တော်ယူနေပို့ပြီးဆိုတော့အရွက်ထည့်ပြီးမှနော်4မိနစ်ပေါ့နော်4မိနစ်3မိနစ်အဲ့ဒီကြားထဲမှာပေါ့နော်4မိနစ်ကျော်တော့အရွက်ကစားလို့မကောင်းတော့နော်ဖြစ်သွားရင်ကျက်လွန်သွားပြီပေါ့နော်အဲကြောင့်3မိနစ်4မိနစ်ကြာမှာပေါ့နော်ပြီးရင်ကျွန်တော်အရွက်ကိုဆယ်ပြီးမှလေနော်ရီခဲရီရှင်းရီခဲရီမရှိရင်ယူရီမှာစိန်ထားလိုက်ပေါ့နော်အားနဲ့မှုနဲ့ဂျင်းပေါ့နော်ဂျင်းအဲ့ဒီချက်နီးပေါ့နော်ကျွန်တော်ပစ္စည်းအမျိုးမျိုးတော့ထည့်လို့ရတယ်ဒါပေမဲ့မိတ်ဆွေတို့တွေနဲ့ပစ္စည်းမရှိတာရှိမှာဆိုလို့เนาะကျွန်တော်ကြက်သားနဲ့မှုနဲ့ဂျင်းပေါ့နော်အဲ့တုံးခုပဲနဲ့နော်အဓိကအဲ့တုံးခုပေါင်းပစ္စည်းစီရနဲ့ချက်လို့ရတာပေါ့နော်အဲကြောင့်ဒီအဲ့ဒီတုံးခုနဲ့ပဲချက်ပြလာပေါ့နော်အဓိကတော့အရက်ကတော့ကိုကြိုက်နေတဲ့ထဲပေါ့နော်မကြိုက်လည်းမထဲနဲ့ရတယ်ဒါကအရက်လေးကထဲတော့အဆင်ပြေတော့ပေါ့နော်ပူပြီးကစိမ့်လန်းဖြစ်သွားတော့ပေါ့လူပုံစံဖြစ်သွားတော့ပေါ့နော်
အရွက်လေးထဲတော့ဒီလိုပကံထဲမှာစင်းရောင်လေးထားတာပေါ့နော်ကျွန်တော်ဘာလို့အရွက်ကိုတိတန့်ချက်လဲဆိုတော့နော်စက်သားထဲမှာအရွက်ထဲလိုက်လေအခုတဲလိုက်တဲ့ခါကျရင်လေစက်သားဟိုကအဲ့ပူမဲရန်ပူမှာချက်ပြီးရင်လေအဲ့ခန့်ထိုင်းပူမှာပေါ့နော်ပူတဲ့ခါကျတော့ဟောပေါ့အကျက်လွန်သွားတော့အရွက်ကမဲသွားတာပေါ့နော်အဲ့ဒါကြောင့်ကျွန်တော်ကဒီအရွက်ကိုစီနည်းနည်းလေးနဲ့အရင်နဲ့ပြုတ်လိုက်တော့ပေါ့ပြုတ်ပြီးမှကျွန်တော်ရီမရှိခါကျတော့ဒီလိုရီပေါ့နော်ရီအေးတဲ့ဟာနဲ့တစ်ခါလေးပြန်စိမ့်လိုက်တာပေါ့နော်ဒီလောက်ပဲထားဒီအယောင်မပြောင်းလဲတော့ဘူးပေါ့နော်အဲကြောင့်နေရနာလက်ဆက်နေလို့မြင်ရတဲ့ခါကျတော့စားလို့လည်းပိုကောင်းတယ်ပေါ့နော်အမြင်အစားတော့ဆိုတော့အမြင်ကိုဖန်းစားတာနဲ့ဟိုမနော်အရက်တာပိုကောင်းစီတယ်ပေါ့နော်အဲအကြောင်းအခုကျွန်တော်စားကြည့်အောင်မနော်ဖူပဲရင်စားကြည့်这个不我请你了，一样高了呢。你是都杀鸡呢？那么把味道没呢？哎呀，杀肉高呢。အခုကျွန်တော်ပြောမယ်ဆိုရင်ဒီစက်သားနော်အခုကျွန်တော်စက်သားကဒီဟိုဘယ်လိုပြောမလဲအင်ဂျက်လို့ခေါ်မှာနော်အင်ဂျက်ဒီမှာဆိုကျွန်တော်29ကျက်နဲ့ဝယ်တော့ဗောနော်ဒီလိုယူချက်တွေဆို1ကီလိုဆိုဟောလောက်ပဲ9ကျက်လောက်ရှိရဲ့ဒီကောင်2ကီလိုဆိုတော့ယူချက်ဆိုတော့10ကျက်လောက်ပဲရှိမှာဗောနော်အခုကကျွန်တော်29ကျက်နဲ့ဝယ်တော့ဗောနော်2ကီလိုမရှိတော့ဘူး1ကီလိုခွဲလောက်ပဲရှိမှထင်နော်တအားစီကြီးကိုနော်ချက်သားလည်းအင်ဂျက်ဆိုတော့ပူပြီးမှအရတာပူကောင်းစေထင်းစေတော့ဗောနော်အရန်ကောင်းတယ်နာမွေးနေအားမရအောင်ဒီလိုဇွန်းနဲ့စားရမှာအားမရလို့ပြောတော့ဘိုက်ရန်စားတဲ့ခါကျတော့နော်ချီဖြီစားလို့အဆင်မပြေဘူးပေါ့နော်အဲဒါဘိုက်ရန်စားလို့ကျွန်တော်မြန်မာပြည်သားပြည်လက်နဲ့ပဲဆွဲတော့မှာပေါ့နော်ကျွန်တော်တို့ဒီမှာပေါ့နော်မြန်မာနိုင်ငံသားပြည်ပေါ့နော်ဟိုငါပြည်လေးနဲ့ပေါ့နော်ပြည်ထောင်လေးနဲ့ပေါ့နော်ဇုံနဲ့စားတော့အားမရတော့ဘူးနော်ဘိုက်ရန်စားတဲ့ခါကျတော့ဒီထောင်လေးနဲ့ဆက်လေးနဲ့ဆိုတော့အရန်စားလို့ကောင်းတယ်ပေါ့နော်မြန်မာနိုင်ငံသားတွေပြည်ရတိုင်းပဲနော်ကျွန်တော်အစားမပေါဆုံးပြည်လေးမပေါဆုံးစားလို့ဟင်းဘလောက်ပဲကောင်းကောင်းမဟုတ်ဘူးပေါ့နော်အဲ့လိုပုံစံဖြစ်နေတဲ့ခါကျတော့ကျွန်တော်လည်းအဒီတိုင်းပါပဲနော်ဒါလေးမှကျွန်တော်လည်းစားလို့ဝင်တာပေါ့နော်ဒီဟင်းကကျွန်တော်မချက်တာတော်ကြာပြီပေါ့နော်ဒီလိုမျိုးမစားရတာတော်ကြာပြီဆိုတော့ကျွန်တော်ခါတိုင်းဆိုကျွန်တော်ထမင်းတစ်ပကံလောက်ပဲစားတာပေါ့နော်အခုဒီခါမရဘူးနှစ်ပကံလောက်ပုံသွားတာပေါ့နော်အားရပါရစားတာပေါ့နော်အိုးကောင်းမကောင်းမေဆိုတို့လည်းဒီဗီဒီယိုကိုနေတဲ့မယ်လို့ထင်တယ်မနော်ကျွန်တော်ใจနေတဲ့မယ်လို့ထင်ပါတယ်နော်ကျွန်တော်ဒီဗီဒီယိုမှာတော့နည်းနည်းတော့ရှည်သွားတယ်ပေါ့နော်အဲမဲ့သိစိတ်ရှင်းပြနေတဲ့ခါကျတော့လေနော်အားကြောင့်ရှည်သွားတော့ပါဖြစ်ပေါ့နော်ကျွန်တော်ဗီဒီယိုလေးကိုအစားနဲ့အဆုံးထိကြည့်ပြီးတဲ့အတွက်ပေါ့နော်အားလုံးကိုပဲကျေးဇူးတင်ပါတယ်နော်နောက်ဗီဒီယိုဒီမှာပြန်တွေ့ကြမယ်နော်အားလုံးပဲbye bye